ဟုတ်ဒီနေ့ပွဲလေးကိုတက်ရောက်ဖြစ်တာကျွန်တော်လည်းကာဝါသနာပါတဲ့လူတစ်ယောက်ဖြစ်ပါတယ်အဲအတွက်ကြောင့်ဟိုဒီကျွန်တော်ပြည်တွင်းမှာနောက်ထပ်ကာဘရန်အသစ်တွေထပ်ပေါ်လာတာကိုကျွန်တော်တို့ကျွန်တော်လည်းလေ့လာခြင်းနဲ့အတွက်ကြောင့်တက်ရောက်ဖြစ်ခြင်းဖြစ်ပါတယ်ခင်ဗျာဟုတ်ကျွန်တော်ကတော့ Sport Tide တွေစီးရသဘောကျတယ်နောက်ပြီးတော့အလုပ်အတွက်ဆိုတော့ Sub တွေစီးရသဘောကျတယ်ဒီကိုရရတော့ sub တွေကိုဦးစားပေးပြီးထုတ်လုပ်ထားဖြစ်တဲ့တော့အဓိကလာရောက်လေ့လာဖြစ်တာပါဗျာ။ကျွန်တော်ကဟိုကတခါတလေလောက်မမျိုးသေးပါညာတယောက်တည်းသွားရခါပဲကိုယ့်ကိုမောင်းတာဗျာ။အလုပ်နဲ့သွားရင်တော့ driver နဲ့မောင်းပြပါလေ။အလုပ်နဲ့ပတ်သက်ပြီးတော့သွားရင်တော့တယောက်တည်းမမောင်းပြဘူး။ဘာလို့လဲဆိုတော့အလုပ်ပင်မန်းတာတကြောင်။နောက်ပြီးတော့ကိုယ်လှုပ်ရှားရှိအလုပ်တွေကိုယ့်ကိုလုံနေလို့ရတယ်။နောက်ပြီးတော့အဓိကရန်ကုန်အနည်းမှာဆိုရင်တော့ parking ကိစ္စပေါ့။ parking ကိစ္စအဆင်မပြေတော့ကိုကဒီ shooting တနေ့အောင်သွားရမယ်ဆိုလို့ရှိရင်အဲ့ညမှာပါကင်မရှိဘူးဆိုလို့ရင်တနေရာမှာကားရက်ပြီးတော့တယောက်တည်းလမ်းလျှောက်သွားဖို့ကလည်းအဆင်မပြေဘူးဆိုတော့အဲ့တော့ driver ပါရင်တော့အဲ့ရှိကိုရက်ပြီးတော့ဆင်းလို့ရတယ် AC တက်တော့တက်တာသွားလို့ရတယ်အဲ shooting တွေအလုပ်တွေနောက်ကျတဲ့အခါကျလို့ရှိရင်လည်းအရန်ပင်မန်းနေတယ်ကောကောင်းမှအိတ်သွားလို့ရတယ်ခီးသွားရမယ်ဖြစ်ဖြစ်အဲ့ကြောင့် driver နဲ့သွားပြတာများတယ်ဗျာဟုတ်ကားမောင်းနေပတ်သက်ပြီးတော့အခက်ခဲကတော့အရင်တော့မကြုံဘူးပါဘူးဟိုအဓိကတော့ဒီမြို့ထဲမှာဆိုတော့လမ်းနည်းနည်းပိတ်တာလေးပဲအကကဲဖြစ်တယ်ဒါလည်းကိုကကိုအရင်ကနေစောထွန်းအဆင်ပြေပါတယ်အဲကျန်တာကတော့ဟိုကျွန်တော်ရန်ကုန်မှာတော့ရင်းစည်းကမ်းလမ်းစည်းကမ်းအဲ့လောက်ကြီးပြဿနာမရှိပါဘူးနေတွေတော့ရင်တော့အဲဆိုင်ကယ်တွေပဲနည်းနည်းကြောက်ပါဟုတ်ဒီကားပိုင်ငယ်ပြဿနာကတော့ဘယ်တော့မှပြေလည်သွားမယ်လို့လည်းမထင်ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်နိုင်ငံကအိမ်တွေစောက်တာကွန်တိုတွေပဲဖြစ်ဖြစ်တိုက်ခန်းတွေဖြစ်ဖြစ်ငွေတွေကအနောက် ground parking တွေမှာပါလာတဲ့အတွက်ကြောင့်အခုချိန်ညမှာမြေလံပြီးတော့စောက်လို့လည်းမရဘူးလေရှိတဲ့ရက်ွက်တွေကိုဖြတ်ပြီးတော့လည်း parking တွေစောက်လို့မရဘူးဆိုတော့ခါတော့ဒါကတော့နားလည်မှုနဲ့ပဲတော့ရမှာပေါ့နော်ဟိုဟိုဟိုတယောက်နဲ့တယောက်ညီညီနိုင်နိုင်တော့လုတ်ပင်းတော့ပိုကောင်းတာပေါ့အရင်နေရာဥရတာမျိုးကိုချင်းမစားတာပြီးတဲ့အဲ့လိုမျိုးခုံနေချတာအဲ့လိုမျိုးတွေကတော့အဆင်မပြေဘူးပေါ့နော်ပါကင်မရှိရဲ့ပြဿနာကတော့မတော်မဖြေချင်းသွားလိမ့်မယ်လို့တော့မထင်ဘူးဗျာဟုတ်ကားနဲ့ပတ်သက်ပြီးတော့အမှတ်တရတွေအများကြီးပဲကျွန်တော်ကကားတစ်စီးကိုအဲ့လိုရိုးတန်းစီးရအတိတ်သဘောမကျဘူးကျွန်တော်ကိုယ်တိုင်အလုပ်အားရမှာဟိုဟာဒီအလွိုင်းဆိုင်သွားတာဖြစ်ဖြစ်တာယာဆိုင်သွားတာဖြစ်ဖြစ်လိုကစ်တို့အဲ့ဒီဒီ body kit တို့အဲ့ဒီ safe body bike တွေရောကားကိုဆင်ရတာသဘောကျတယ်နောက်ပြီးတော့အဲ့ဒီကားနဲ့ပတ်သက်ပြီးတော့တစ်ချိန်လုံးကြည်နေရများတယ်ကားနဲ့ကတော့ကျွန်တော်ကတော်တော်ဝါသနာပါတယ်ပြိုင်ကားပဲဖြစ်ဖြစ် luxury ပဲဖြစ်ဖြစ်အဲ့လိုမျိုးကျွန်တော်လည်းစီးပြတယ်ဟုတ်ဟုတ်ကျွန်တော်ကပြိုင်ကားက crazy ဖြစ်တယ်ဟိုအဲ့လိုပြိုင်ကားက crazy ဖြစ်တယ်ဆိုရတဲ့ကားလက်လက်လေးဆင်ပြီးတော့ကိုယ့်ကို modify လုပ်ရတာကိုသဘောကျတယ်အဲ့ဒီပိုင်ကိုပို့ပြီးတော့ဝါသနာပါတယ်အဲ့လိုမျိုး self လို့လို့ရှိရင်လည်းအဲ့ဒီလိုမျိုးဘိန်းနေပြန်ဆင်ရတာမျိုးပေါ့နော်။နောက်ရိုးရိုးကားဆိုလို့ရှိရင်လည်းတာမကားနဲ့မတူပဲ VIP ပုံစံဆင်တာမျိုး Sport Tide ဆင်တာမျိုးရှိရကားတော့အဲ့လိုမျိုးအငိမ့်မနေပဲလိုက်ပြီးတော့ပြောင်းပြီးစီးပစ်တာများတယ်ဟုတ်။အဲရဲကတော့ဟိုလမ်းစည်းကမ်းတစ်ခါကျရင်မီးပွိုက်ဖြတ်မိတာမျိုးအဲ့လိုမျိုးတော့ဖမ်းခံမှုပါလေ။ပြိုင်ကားသမားတွေကိုပဲရဲကဖမ်းတာမဟုတ်ပါဘူး။ရင်းစည်းကမ်းလမ်းစည်းကမ်းမရှိတဲ့သူမှန်သမျှကိုရဲကဖမ်းမှာပါပဲ။ပြိုင်ကားသမားတွေကလည်းစီးကမ်းရှိရှိစီးကြပါလေ။ပြိုင်ကားအေဇော Power အေဇောတက်ထားတိုင်းလည်းပြိုင်ကားလို့ပြောလို့မရဘူးလေ။ရိုးရိုးအိမ်စည်းကားလည်းပါဝါအီဇော့တက်ထားတယ်စကွိုင်လာတက်ထားဆိုလို့ရှိရင်ရင်တိုင်းမှုတစ်ခုခုဖြစ်တာ ਨੇ ပြိုင်ကန်းသမားတွေကိုပဲတရင်နေရပြိုင်ကားလို့ပဲတတ်မှတ်ပြီးရှိတော့ပြိုင်ကန်းသမားတွေနည်းနည်းလေးအမြင်ဆောင်နေရပါအခုလည်းကျွန်တော်တို့ရန်ကုန်မှာပြိုင်ကား drift queen တွေဒီလူငယ်တွေတေချာဦးစီးပြီးတော့ drift boy အများကြီးလှုပ်လာပြီးဖြစ်တဲ့တော့ကြောင့်ပြိုင်ကန်းသမားတွေ ਨੇ ဘာမှပြဿနာတော့မရှိတော့ပါဟုတ်ကျွန်တော်က VIP ပဲစီးပြတာများတယ်ကျွန်တော်ကကားစင်မျိုး VIP စီးရများ drift ကတော့ကျွန်တော်တကယ်ချင်းနေတော့စီးကြတယ်ဟုတ်ကျွန်တော်ကရှိရကားလေးကိုပဲလှောင်ဆင်တယ်အဲ့ဒါကလည်းတော်တော်ဝင်တယ်အဲ့လေဝါသနာရအုံနေဖြစ်တာပါကားလောလောဆယ်တော့အကောင်ကြီးစီးဖို့တော့စိတ်ကူးပဲရှိသေးတယ်သူများကားကြီးလိုက်ငေးနေတော့မယ်အနည်းဆုံးအ100-150ကျော်လောက်တော့သွားတယ်အလွိုင်းနေပေါ်ရီကစ်တွေကစီးများတော့ဟုတ်ရှိရပါဘောချစ်သူနေရောက်စီးရချိန်နဲ့အများကြီးပဲနော်ဘယ်လိုပြောပြရမလဲကားစစီးတဲ့ရဆိုလို့ရှိလို့ရှိရင်တော့အခုချိန်လို့ဆိုလို့ရှိရင်တော့အများပြီပေါ့နှစ်ယောက်ထဲလည်းစီးရပဲတကယ်ချင်းနေလည်းစီးရပဲဟုတ်ချစ်သူနေစီးရပိုကောင်းတာပေါ့ဟဲ့ဘာညာပေါ့ကားမောင်းနေပြောတာပါဟုတ်ကျွန်တော်လက်ရှိစီးနေတဲ့ကားအမျိုးအစားတော့ Mazda 3 ပါ Sedan type ပါဟုတ်ပါမတိမပေးပါဘူးအနေရပုံများတယ်ချစ်သူနဲ့ကားစီးရင်တတိထားစီးကြပါခပတ်ပတ်ကြပါလို့ဟုတ်ဟုတ်ကျွန်တော်လောဆယ်ဆိုင်ကယ်တော့ဟာနှစ်စီးလောဆယ်ဖြစ်သွားပြီဒါမဲ့မစီးပြည့်ဘူးအိမ်မှာပဲထားရတယ်အဲဝါသနာရဝယ်ထားတာပါဟုတ်ဟုတ်အဲ့တော့လည်းစင်တယ်တခါကျကားပေါ်တင်ပြီးပကိုးမှသွားစီးပြည့်တယ်အဲ့လိုမျိုးကလုတ်ပြတဲ့ဟိုဝါသနာအရန်ပါတယ်ဒီ vehicle နဲ့ပတ်သက်ပြီးကျွန်တော်အရန်ဝါသနာပါဟုတ်ဥပမာဟိုမှာစကားများပြီးရန်ဖြစ်နေရပဲဖြစ်ဖြစ်ဘေးနားနေသူအနှွိုင်းလုတ်တာဖြစ်ဖြစ်အဲနောက်ပြီးတော့အဲ့လိုမျိုးပခုံးလာမီယာလို့လက်လက်ကိုင်းတာလို့ဒါတွေကတိတ်တော့အဆင်မပြေကားစီးနေကားထဲမှာပဲစိတ်ထက်တာဘယ်လိုပြောပြရမလဲအရန်မနေနိုင်တော့လမ်းမီကားထိုးရက်လိုက်တာအကောင်းဆုံးပဲနော်မိုးနော်ဖြစ်တာမိုးနော်နည်းနည်းမောင်းတာကျန်းတယ်ဒါပေမဲ့မနေ့ရောက်လို့ချင်းအာကိုကြည်ကွဲနော်ကားအောက်တွေပွတ်ထားတာတိုက်ထားဆိုအသေးကြည်ကွဲအဲ့လိုမျိုးတော့ဖြစ်ဘူးလားဟုတ်
ใจได้เฉยๆไม่ใจได้เฉยๆไอ้นั่นคือว่าชีอามะซุมูยังเปาะตะเดเปาะชวนๆนี่ตะเดมูว่าไอ้เปลี่ยนเล่มไม่ရှိอูก้าวมาไอ้เดถ้าอเมยแล้วแม้จนว่าก้าวโฉ่เดก้าวอเมยญาไนออกดิบาถั่วเดဆိုလို့ရှိရင်ပါကင်နေရာကျွန်တော်ရွေးလေးရှိရယ်ဟိုတယ်တစ်ခုခုရဲ့ပါကင်ဟောင်းဖြစ်ဖြစ်အဲ့လိုမျိုးဟိုနေရာကောင်းကောင်းစေးဖြစ်တဲ့နေရာရွေးရယ်ဘာလို့ဆိုတော့ကျွန်တော်အရန်မူးသွားတဲ့ခါမျိုးဆိုရင်ကျွန်တော်ကားမောင်းလေးမရှိဘူးလုံးဝတကယ်ချင်းနဲ့လိုက်ပို့ပေးလို့ရှိရင်အိမ်ပြန်တယ်အိုက်ကောက်အဲ့နေရာမှာထားခဲ့လိုက်တယ်ဒါမှမဟုတ်ကိုကားစီပြန်ပို့ခိုင်းတယ်အဲ့ပုံမှာကျွန်တော်မနက်တီအိတ်လေးရှိရယ်အဲ့ဒါတော့ကျွန်တော်ထုံးစံမဟုတ်ဟုတ်အာမူးလို့ရှိရင်တော့ဘယ်လိုပြောပါမလဲဟိုအရန်ပျော်တတ်တာလေပျော်တတ်တော့တခါကျအမပါလေးရှိရယ်ဟိုအဲ့လိုမျိုးအဓိကတော့ဟိုမူးပြီးတော့အဲ့လိုမျိုးမူးပြီးတော့ခရီးတွေသွားတာများတယ်မူးပြီးတော့အဲ့လိုမျိုးရှောက်ရောက်သွားတာများတယ်ဟုတ်အဲလက်ရှိအနေနဲ့ကတော့ကျွန်တော်အာကိုပြင်းကြီးကနေနောက်ထပ်ကားတကားရိုက်ဖို့အတွက်လောက်ကုန်ပြင်ဆင်နေပါဗျာဟုတ်ကျေးဇူးများကြီးတင်ပါတယ်ဗျာ